โอเคเชื่อถึงกันมาจอดีซอกนี่แหละกาดีซอกปิ๊ดว่าแหละกาเลยด้วยเราตัมโบรีสวาบีตัดมาတော့มั้ยล่ะแล้วตัมโบรีโหกา2ซีรอบดีซอกတော့มั้ยเออกา2ซีตัวดอลลาร์ซาปฐมกาเราดีโอวายโอวายโอดีโตโยต้าโตโยต้าจะนิวคาร์ဆိုပြီးတော့กาดีซอกมั้ยนิวคาร์ဆိုတော့เราตัมโบลัมโบปูอ่ะมั้ยตัมโบรีปะเลยมั้ยปาตัมโบรีเนี่ยเราว่านัมเบอร์1กาโหนิวคาร์ဆိုเนี่ยเราว่าลัมโบอ่ะมั้ยตัมโบรีดีโลปะเลยมั้ยตัวอ่ะเนาะပြရင်ကျွန်တော်အိတ်တံမိုးတွေအားလုံးလိုက်ဖြည့်ပြီးတော့မပြဟုတ်ဖြစ်နေပါရာမီတာတွေလိုလျောက်မပြအောင်နော်အဲ့တော့မပြတော့ကျွန်တော်ကပါရာမီတာတွေပါရင်လေ constructor တစ်ခုတည်ဆောက်ထားတဲ့ brand လို့ရတယ် brand ကတော့ကျွန်တော်ကသူကတူတာဖြစ်တဲ့အတွက်ကြောင့် DOY ဟုတ် T တူတာတူတာမမကျွန်တော်က brand name ဆိုတော့ ALPHBERT ABERT လာမလို့ BERT ပေါ့ alpha နော်အဲ့ဒါ alpha ကလို့ပြောလိုက်မယ်ပြီးရင်ကျွန်တော်ကဒုတိယ constructor စောင့်နေတာကတော့ model model ရကြတော့ကျွန်တော်2019လို့ပြောလိုက်2019လို့ပြောလိုက်မယ်နှစ်3019သူက integer စောင့်နေဖြစ်တဲ့ integer ပို့လीနော်ပြီးရင်ကျွန်တော်တတိယ parameter စောင့်နေတာကတော့ price တဲ့ price ကကျွန်တော်ကတစ်နာရီ5ကပေါ့ဗျာနော်တစ်နာရီ5က$30.5 ပေါ့ okay ပြီးရင်ကျွန်တော် array sparer သူနဲ့အတူတူပါတဲ့အပူပစ္စည်းဆိုတော့ကျွန်တော်ကတော့ဒါတော့ကျွန်တော်ဘာမှမစဉ်းစားမိဘူးလीနော်အပူပစ္စည်းဆိုတော့ကားရဲ့အပူပစ္စည်းထည့်ရမလို့လို့ငားရဲ့လူအပူပစ္စည်းပေးရမလို့ဘယ်လိုဖြစ်နေလဲအဲ့တော့ငားရဲ့လူအပူပစ္စည်းပေးလို့ TI SSU US ကတက်ချူရဲ့ပြီးတော့ကျွန်တော်ရေတံမှုရဲ့ရေတံမှုကကျွန်တော်က CNE ရဲ့ clean water လို့ပဲပြောတာကျွန်တော် purify water ပေးယူ purified purify drinking water ဆို TK လို့ပဲပြောတာနော်ပြီးရင်ကျွန်တော်ဘာပါအောင်လဲဆိုတော့ကန်ဆယ်မဲ့ကူပွန်လို့ CUP1 ကူပွန်လို့ကူပွန်လေးပါမယ်နော်ဒါကြောင့်ကျွန်တော် spare တွဲပါမယ် spare ရီအားလုံးပြီးရင်ကျွန်တော်ပါရှိအောင်လဲ available ငှားလို့ရတယ်လားငှားလို့မရဘူးလား engage ဖြစ်နေလားမဖြစ်နေဘူးလားပေါ့အဲ့တော့ကျွန်တော် available ကို DRUE true လို့ပြောလိုက်မယ်ငှားလို့ရတယ်နော်အဲ့တော့ကားတစ်စီးတိဆောက်ပြီးရဲ့နောက်ထပ်ကားတစ်စီးထပ်တိဆောက်မယ်ဒီခေါက်ကတူတာမဟုတ်တော့ဘူးကျွန်တော်တို့က MERCEDEE ဖြစ်တယ် Mercedes New Sierra ကတူရကြတော့ Mercedes မှာဟုတ် Mercedes မှာပါထည့်အောင်ကျွန်တော်မသိဘူးပေါ့အာလောက်တဲ့ Mercedes လို့ပဲထည့်လိုက် MERCEDEE Mercedes ပြီးရင်ကျွန်တော်က Model 2016 Model တူရကြတော့တနိုင်ငါက $45.5 ပြီးရင်သူ့ကိုကြတော့ကျွန်တော်တို့ကအပူပစ္စည်းရကြတော့အပူပစ္စည်းတော့ဘာမှမထည့်ပေးဘူးနှစ်ခုပဲထည့်ရမယ် TI SS UES TQ ဘာမှစလုံးမမှားမလို့ PURIFID purified drinking water TQ ပုံမှန်လည်းပြောင်းထားလိုက်ရပြီနော်တော့ကူပွန်မပေးတော့ဘူးပေါ့ကန်ဆယ်မမရှိဘူးတူကကြတော့ FANSC for available အတူငှားထားတဲ့လူရှိတယ်လောက်တဲ့ engage ဖြစ်နေပါဟုတ်တယ်မလား Okay အဲ့တော့ကျွန်တော်က line မှာတစ်ချက်လာ run ကြီးလိုက်မယ်ဆိုရင်အမှားပါလားမပါဘူးလားဘာမှမပါဘူးအားလုံး okay နေနော်အဲ့တော့ကားလည်းတိဆောက်ပြီးွားပြီကျွန်တော်တို့ကdriver လည်းရှိပြီးွားတယ်အဲ့တော့ driver နဲ့ကားတွေကိုတွဲပြီးတော့မယ်တွဲပြီးတော့ကုမ္ပဏီကငှားဖို့အတွက်စည်ရင်ပြုစုတော့မယ်ဟုတ်ပြီနော်ကုမ္ပဏီရဲ့စည်ရင်ပေါ့အဲ့တော့ကျွန်တော်တို့မှာ class တစ်ခုတိဆောက်လိုက် RENT run နော်အဲ့တော့ဒီကုမ္ပဏီရဲ့စည်ရင်ထဲမှာကျွန်တော်တို့ကငှားလို့ရတယ်အဲတန်ဖိုးဟိုငှားလို့ရတဲ့ကားတွေနဲ့၎င်းတို့ရဲ့ဥစ္စာတွေပါလေငါလိုရတဲ့ကားရင်လည်း၎င်းကားအောင်မဒရိုင်ဘာကိုစင်ပြူစုလို့မယ်အဲ့တော့ public ဆိုပြီးတော့ကျွန်တော်ကနံပါတ်1ကကား data type ရဲ့ object ပေါ့ဗျာနော်နံပါတ်1က CR ကားပြီးရင်ကား dollar sign CR ကားရင်နံပါတ်2က dollar sign DRIV ရဲ့ driver ပဲသူ့ကိုကျွန်တော်တို့ကစပြီးတော့ဒီ run function ကို run class ကို involve လုပ်တာနဲ့ကျွန်တော်တို့ constructor တိဆောက်ရမယ်အဲ့တော့ constructor ရဲ့ constructor ရဲ့ demo ပေးရမယ်လို့ constructor တိဆောက်မှာမဟုတ်ဘူးဘာ demo တွေလဲဆိုတော့ကျွန်တော်တို့မှာ custom လုပ်မယ်ပါတယ်ဆိုတော့ car ကြတော့ car object CR car တစ်စီး car ပေးရမယ်အဲ့လိုပဲကျွန်တော်တို့ကမလိုက် driver object DRIV ရဲ့ driver object တော့ side DRIV ရဲ့ driver ပေးရမယ်လို့ဟုတ်ပြီနော်အဲ့မှာမှကျွန်တော်စည်ရင်ပြုစုရမယ်ဟိုညာဝါစင်ပြူဆိုတော့မယ်ဒီမှာလာပြီးတော့ဒီဆင်းမှာကားကိုဒီဆင်းမှာတော့ဆိုင်ကျန်နေတယ်ဒီဆင်းစီယာကား equal တော့ဆိုင်စီယာကားလို့ပြီးမှကျွန်တော်ဒီဆင်း DRIV ရဲ့ driver equal တော့ဆိုင် DRIV ရဲ့ driver လို့နော်အဲ့တော့ကျွန်တော်က driver နဲ့ကားကိုရခြင်းရောကျွန်တော်အလွယ်လေးလှမ်းပြီးယူုံနေမယ်object တစ်ခုပြီးပြီးတော့ driver နဲ့ကားကိုလှမ်းယူပေါ့အဲ့ဒါဆိုကျွန်တော်တို့မှာလာပြီးတော့ return data type တက်မှတ်တော့မယ် return ကတော့ဥပ္ပါကိုရေးချလာတယ်မှာကျွန်တော် setter တွေဖန်တီးပြီးတော့ constructor မှာတစ်ခါတည်း setter လုပ်ပြီးဆိုတော့ getter တွေပဲလိုတော့ရတယ်နော် public function gdk car ဆိုပြီးတော့ကားကိုလှမ်းယူရဆိုရင်ကျွန်တော်က return ပြန်ပြီးမှဘာကိုလှမ်းပြီးမှလဲ CR car object ကို return ပြန်ပြီးမှအဲ့တော့ ID1 return DX မှာ CR car ကို return ပြန်ပြီးမယ်
Again, yeah, general driver line code in public function get D or I we driver line code in a general driver object to return the beam, the driver object gamma general return DXMA, car object driver look your line now. And I don't know what run seen it at this home also my driver let's see we can let's see it I don't know what but my runs tend to cook his home int run one the video run one the little new int run the video int run new run the general demo not put down in a car or general driver or jet car or jet got to know one number take car basically alpha she alpha is what you want to draw sign to doubt your be that being to our driver or jet our driver my daughter no one driver မောင်မောင်နဲ့အောင်အောင်ရှိရတူတောင်ဆုံးမောင်မောင်မောင်ဟိုင်းလိုက်မှာဖြစ်တဲ့အတွက်ကြောင့်ဒီမှာ driver မောင်မောင်မောင်လို့ဆင်းတင်တာဟုတ်ပြီနော်အဲ့တော့ဒါ number 1 run number 2 run ကတော့ဘာလုပ်မလဲဆိုတော့ $ int run 2 ကကြတော့ new ဆိုပြီးတော့ run object တစ်ခုတည်ဆောက်မယ်၎င်း run object တည်ဆောက်တိုင်းကျွန်တော်ကားနဲ့ driver နဲ့ပြရမယ် number 1က mercedes ဖြစ်တဲ့ကြောင့်ကျွန်တော်မှာ mercedes လမ်းပို့ထားမယ်၎င်း mercedes ကိုမောင်းပါကမောင်မောင်ကကျွန်တော်တို့တူတောင်မောင်းပြီဆိုတော့ mercedes ကအောင်အောင်ပဲမောင်းအောင်တော့မှာအဲ့ဒါလာပြီးတော့ $ aung T R R ဆိုပြီးတော့လာပေးလိုက်โอเคပြီเนาะအဲ့တော့ကျွန်တော်ကကားနှစ်စီးရှိတယ်ကားနှစ်စီးရှိတယ် driver နှစ်ယောက်ရှိတယ်ပုံပြီးတော့ကျွန်တော် style ပြအောင်လို့ဒီမှာကျွန်တော် array လေးတစ်ခုပြောပြီး set up လုပ်ထားလိုက်အောင်မယ်အာ array လေးတစ်ခု set up လုပ်ဆိုလုပ်ဆရာတော့မလုပ်ပါဘူးဒီလိုပဲလုပ်လိုက်ပါကျွန်တော် dollar sign alias delex equal ဆိုပြီးတော့မလုပ်မလဲဆိုတော့ကျွန်တော်ကဟဲ့ဒီ object နှစ်ခုလာထည့်ထားလိုက်မယ်เนาะ dollar sign int run 1နဲ့ dollar sign int run 2ကိုလာထည့်ထားလိုက်မယ်အဲ့ဆိုရင်အာကျွန်တော် list ကိုလာကြည့်မယ်ဆိုရင်ကားငါးရဲ့စီးရီတော့ကြည့်မယ်ဆိုအကူဆိုပြီးတော့ CR ကအကူ available ကပေါ့ available ကမဟုတ် there are ဆိုတော့ DHI ကားဘယ်နှစ်စီးရှိလဲပေါ့ there are ဘယ်နှစ်စီးလဲဆိုတော့ကျွန်တော်တို့က CUD ကောင်း dollar sign alias the list list အရေးတော့ကားတွေရှိတယ်ပေါ့ CR ကား in this company CUDPE and Y company လို့ပြောလိုက်ခဏ။အဲတော့လက်တွေ့လာရေးအဖြေထုတ်ကြည့်လိုက်ကျွန်တော် government စီစီလို့ပြောမယ်။အဲကျွန်တော်ပြန်လာနည်းနည်းတက်တယ် argument to pass to run construction must be instant or TIER ကျွန်တော်ခုမှစလုံးပေါင်းမှားခဲ့ပြီ run မှာ TIER ရဖြစ်ရမှာဟုတ် TIER TIER အားမဲ့ဆိုလွယ်လွယ်လေးတော့ပြန်လာမရှိဘူးကျွန်တော်ကအဲပြဿနာလို့မခေါ်ဘူး။အခုကျွန်တော်တင်ပြတာလေးကိုကြီးတာတော့နည်းနည်းများပဲမယ်။အားလွယ်နော်ဟုတ်ပြီနော်။ There are two car in this company. အဲ driver ဘယ်နှယောက်ရှိလဲဆိုတော့ car နှစ်စီးဆို driver နှစ်ယောက်ပဲ။နာမရှိဘူးဟုတ်တယ်မလားအဲ့တော့ကျွန်တော်ကအလွယ်လေးလုပ်လို့ရပြီအမမမိတ်ဆွေကိုကျွန်တော်တင်ပေးခဲ့တဲ့ serial light လောက်တာနဲ့ MCL လောက်တာ basin one တင်ပေးခဲ့တယ်နော်အဖြေထုတ်ကြည့်ကြရင်ကျွန်တော်တို့မှာတော့ SERI serial light data လို့နော် serial data list ကိုကျွန်တော်က SERI ELIZE serialize ဆိုပြီးတော့ list ကိုကျွန်တော် serialize လုပ်လိုက်ပြီးပြီးရင် item မျိုးကျွန်တော် echo ထုတ်ပြမယ် database မှာတင်တာတော့ဘာလို့တော့မိတ်ဆိုဒီလိုတင်ရမှာနော် serialize data ဆိုပြီးတော့ဒီ data တွေကတင်တာ database မှာเนาะအဲ database မှာတင်တဲ့ data တွေအဲ serialize data တွေကိုပြန်ပြီးတော့ decode လုပ်ချင်လဲကျွန်တော်လွယ်လွယ်လေးပဲ echo ဆိုပြီးတော့အခုနဲ့တော့မရတော့เนาะသူကဒီမှာ dollar sign array ဆိုပြီးတော့ဒါ array ကို list ဆိုတဲ့ဟဲ့ဟိုကားနှစ်စီးပါတဲ့ဟိုဘာဟို run နှစ်မျိုးပါတဲ့ run list နှစ်မျိုးပါတဲ့ကောင်ဟို array တွေထည့်ထားမှာအဲ့တော့သူ့ကို decode ပြန်လုပ်ရင် array ပြန်ရမှာအဲ့တော့ and serialize ဆိုပြီးတော့ကျွန်တော်တို့ရဲ့ဟဲ့ဒီ serialize data ကို and serial လုပ်ပြီးတော့၎င်းရလာတဲ့ array ကိုမှကျွန်တော်က echo ဆိုပြီးတော့ pre tag နဲ့ကျွန်တော်အဖြေထုတ်မှာမိတ်ဆွေတို့အမြင်ရှင်းအောင်လို့ pre tag နဲ့ကျွန်တော်ကဘာအဖြေထုတ်မှာလဲပြန်ဒီ print r array ကို array ဆိုကျွန်တော်တို့ true for ပဲပေးလိမ့်မယ်အခုကကျွန်တော်တို့က return data type လိုချင်တဲ့အတွက်ကြောင့် true ရ parameter ထည့်ပြီးမှကျွန်တော်တို့က line print နဲ့ print tag ကိုခက်ပြီးအဖြေထုတ်ကြည့်လိုက်ဒါဆိုရင်ကျွန်တော်က and serialize လို့လုပ်ရတဲ့ data run object ထဲမှာ run object 0က car 1 driver 1တွေ့မလား run object 1ကတော့ car 1 car 2 driver 2ဆိုပြီးပေါ်နေ AC လေးထိုင်ဝင်နေမှာနော်အဲဒါမိတ်ဆွေကအမှဒါ SQL လုပ်တဲ့ data တော့ base ကိုတွဲကြည့်ခြင်းမှာ serialize လုပ်တဲ့ data ကိုလည်းတွဲကြည့်လို့ရတယ်မှာလာပြီးတော့ echo ဆိုပြီးကျွန်တော် horizontal line break လေးနဲ့ဖြည့်ထုတ်ပြမယ်ဒါဆို style ရမ်းကြတယ်အဲ့ပုံကဒါ serialize database မှာတင်မဲ့ data ဒါအကြောင်းကျွန်တော် database ရဲ့ပြန်ထုတ်ပြီး m serialize လုပ်မယ်လုပ်ပြီးတော့ကျွန်တော်ဖြည့်ထုတ်တဲ့ data နော်အဲတခုစီကိုဘယ်လိုယူမလဲလွယ်လွယ်လေးပဲဟောကျွန်တော်တို့ဒီမှာလာပြီးတော့ base ကိုကျွန်တော်တစ်ချက်ပြရမယ်ညီမလာပြီး echo ဆိုပြီးတော့ horizontal line break နဲ့ကျွန်တော်library ခံထားမယ်ပြီးတခုစီကိုဖြည့်တော့မှာကားဝမ်းရဲ့ driver ဘယ်လိုလဲတည်ရှင်နေပေါ့အဲ့ဒါဆိုကျွန်တော်တို့က echo ဆိုပြီးတော့ hey dollar sign links list တွေမှာ car run နေရှိရဟုတ်မလား links မှာ0ဆိုတော့ run number 1ကိုကျွန်တော်ယူလိုက်တယ်၎င်း run number 1ကနေရလာတဲ့ကျွန်တော်တို့ကကားကိုနိုင်ဦးမှာပေါ့ get c
จ้าหนูมาเล่นอยู่แล้วบลูเนี่ยปีท้ายมาแต่ละแค่การ์เนี่ยแค่ใช่ไหมเนาะแล้วก้าวเจ้าเล่นอยู่ไหมตัวก้าวว่าบลูเล่นตีเจนจ้าว่าแค่การ์สูบย่อย่าอะไรก้าวมาจันทร์รู้ว่าแค่แบรนด์สูบย่อแบรนด์เนี่ยอยู่ไหนอยู่ไหนอ่ะตัวพี่เท่าไหร่ก้าวว่าแบบเช่นนี้เนี่ยฟิตเอเรอร์อะไรบ้างเนี่ยแค่มาแต่ก้าวแค่แบรนด์ตัวมันชีวิตก้าวแบรนด์เพียงแค่แบรนด์เพียงมั้งนะแล้วแค่แบรนด์ตัวนี้จ้าว่ารีเฟรชเท่าไหร่เนาะอัลฟาเนี่ยก้าวว่าแบรนด์เนาะโอเคจ้าว่าก้าวว่าง่ายก็ซีโน่ดีเจเนี่ยตัว price ปอจังหวะ reverse line มาชิวบ้านเราเนี่ยจังหวะก้าวมา price ลงมาปีเกี่ยวกับอะไร hourly rate ลงปีเกี่ยวกับอะไรครับมาแล้วแค่ hourly rate มาเลยโอเค price มาเลยนะก้าวมาโอเค driver มาแค่ hourly rate มาแค่ price ลาเปล่าเลยนะ reverse line ต้องเสียแต่มาง่ายเลยการ์ตูนส่วนใหญ่จังหวะมาการ์ตูนตัว object two นั่นคอบีเวลาพี่ตัวเอง object two มาจังหวะมาชิวเพียงนี้เลย offset two บ้านเราเนี่ยสุดว่าsorry 0 1 ไม่ใช่อ่ะดิออเจกอ่ะนักคู่ชื่อตัว0 1 40 term มา4งาเลยเออก้าวไว้ driver ออลูจินเนี่ยส่วนจริงเราว่า lex 1 เนี่ย gear TRIV driver driver online อยู่ภิโอละกอง driver มา name ของเราผีทุบไปแล้วเอา refresh ลงไล่อ๋อๆเนี่ยก้าวไว้ driver ก้าว0 1 driver ปรมา lex number 1ป่ะก้าว driver ป้อมๆเนี่ยตําล่ะยานะเราเรียนรีเวทดีดาบิเจเต็งสไตล์มีไว้เนาะดีจังงั้นเราเห็นเจสุมีไอเดมาร์ไวฟ้ากูแล้วว่าสันติดีกู